ဓမ္မမိတ်ဆွေများခင်ဗျာခရစ်တော်ရဲ့အွန်လိုင်းဒေသနာဆင်ဆင်ကမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်၌နှုတ်ခွန်းဆက်သပါရစေ။ဒီကနေ့တော့တင်ပြောတင်တော်စကားကြီးသုံးခွန်းဆိုတဲ့ကောင်းစဉ်နဲ့ဝင်ငါမှာဖြစ်ပါရစေ။ပရမအုံဆုံးပြောရမယ်စကားကြီးတစ်ခွန်းကတော့ကဲတင်ချင်းတရင်စကားကိုကြားပြီးတော့မှယုံကြည်လက်ခံတဲ့သူကပြောရတဲ့စကားဖြစ်ပါရစေ။ကိုယ်စကားကတော့ယေရှုခရစ်တော်ဖျားအကျွန်ုပ်ဒီအပြစ်များသောသူဖြစ်ပါ၏။တော်တော်လဲကိုတော်ဒီအကျွန်ုပ်ကိုချစ်၍အကျွန်ုပ်အပြစ်ဝတ်ကြွေးများကိုဆက်ပေးရန်အကျွန်ုပ်တို့ရဲ့လက်ဝါးကတ်တိုင်မှာကိုစားအသေးသက်ခြင်းကိုခံပြီးသုံးရမြောက်သောနေ့မှာအသက်ပြန်ရှင်၍တည်ခြင်းမြင့်စုမှန်ကိုအောင်သောကယ်တင်ရှင်ဖျားဖြစ်ပါ၏ကိုရောရှင်ကိုအကျွန်ုပ်၏အသက်သခင်ကယ်တင်ရှင်အဖြစ်ယုံကြည်လက်ခံပါ၏ဆိုပြီးတော့မှဝန်ခံပြောကြရမှာဖြစ်ပါတယ်ယောမခန်း30စာပိုက်ကိုမ30ကိုကြည့်ပါတချို့ကပြောမယ်အဲ့ဒါဘလို့ဖြစ်တာတော့ကျုပ်ကခရစ်ယာန်ဘာသာဝင်တယောက်လေဒီစကားပြောဖို့လိုလို့လားအေးဒါမှမဟုတ်ကျုပ်ကခရစ်ယာန်ဘာသာဝင်မှမဟုတ်တာခရစ်ယာန်ရဲ့ဘိုးအေးဂျူးဘာသာလေအေးဘာဘာသာလေးညာဘာသာလေးဆိုရမှစောရကတက်ချင်တက်နိုင်ပါတယ်ကျမ်းစာမှာငါတို့ဒီယုံကြည်ခြင်းအပြင်ဖြောင့်မတ်ရာသို့ရောက်စေခြင်းကပညာတရားသည်ခရစ်တော်ထံသို့ငါတို့ကိုပို့ဆောင်၍ငါတို့၏အထင်းဖြစ်သည်လို့တွေ့ရပါတယ်ကလတီခန်တုံးစာပိုင်24ကိုကြည့်ပါဒီနေရာမှာပြည့်ညတ်တရားဆိုတာကအေးဘာသာတရားကိုပြောနေခြင်းဖြစ်ပါတယ်အတိဘယ်ကတော့ဘယ်ဘာသာမှာပဲရှိရှိသူဘာသာတရားတိုင်းတကယ်တရားအားထုတ်စူးစမ်းကြင်ကြင်တဲ့လူမှရင်ငါမတတ်နိုင်ပါလားဖယားခင်ကိုရိုင်းလာကဲမှာပဲအပြည့်ငရဲကလွတ်မြောက်ခွင့်ရနိုင်မှာပါလားဆိုတော့ဖယားခင်ကျေးဇူးတော်ကိုမျော်လင့်တဲ့เออออติเตียကိုဘာသာတရားကပေးတယ်ထိုတရားတိုင်းကယ်တင်ရှင်ဘုရားကိုလိုက်ရှာတဲ့အခါမှာငါကယ်တင်ရှင်ဘုရားဖြစ်တယ်လို့ပြောတဲ့ဘုရားသခင်တလောကလုံးမှာယေရှုခရစ်တော်တပါးတည်တာလင်ရှိကြောင်းတွေ့ရှိမယ်လို့ဆိုလို့ရှင်တာဖြစ်ပါတယ်ဒါကြောင့်သင်ပဲဘာသာဝင်ပဲဖြစ်ဖြစ်သင်ရဲ့တမလွန်ဘုရားတွေ့စိတ်ချဖို့ရှိဖို့သင်ကိုးစားနေတဲ့ဘာသာတရားရဲ့နိဝရိတတိုင်းတကယ်လက်တွေ့ကြိုးစားအထောက်ကျင့်ကြံကြည့်လိုက်ပါနောက်ဆုံးတော့ငါမတတ်နိုင်ပါလားဘုရားသခင်ကိုယ်တိုင်လာကယ်မှပဲငါလွတ်မြောက်ခွင့်ရနိုင်တာပါလားဆိုတော့ဘုရားမှာကိစ္စုံမှာဖြစ်ပါတယ်ကျွန်တော်ပြောနေတာကိုမယုံရင်လက်တွေ့လုပ်ကြည့်လိုက်ပါအကဲယုံနေဆိုရင်တော့ယေရှုခရစ်တော်ဘုရားကိုတော်ကိုကျွန်တော်ရဲ့အသက်သခင်ကယ်တင်ရှင်အဖြစ်ယုံကြည်လက်ခံပါ၏လို့ပြောပြီးခုချင်ရစပြီးတော့မှကိုးကွယ်လိုက်ပါလို့ကျွန်တော်တက်တွန်းပါတယ်။နောက်ဒုတိယစကားကြီးတခွန်းကတော့ယေရှုခရစ်တော်ကိုယုံကြည်ပါကယ်တင်ခြင်းတို့ရောက်မယ်ဆိုတော့ကယ်တင်ခြင်းတရင်စကားကိုသူတစ်ပါးထံသို့ပြောခြင်းပဲဖြစ်ပါတယ်။ယောဟန်အခန်း14စာပိုက်စနစ်ယောမအခန်း30စာပိုက်စလေးကိုကြည့်ပါ။သင်ဘယ်နှစ်ယောက်ပြောပြီးလဲ။အခုပဲပြောပြောင်းပြောလိုက်ပါ။ပြီးရင်သင်ရဲ့အသက်တာအဖြစ်၎င်းတင့်ငွေကြီးပါဝင်မှုအဖြစ်၎င်းအမြဲတမ်းပြောပါကျွန်တော်တက်တွန်းပါမယ်နောက်တတိယစကားကြီးတစ်ခုကတော့ယုံကြည်သူအချင်းချင်းကိုယုံကြည်ခြင်း၌တည်ကြည်ခိုင်ခန့်ပြီးတော့မှအယူမလမ်းမမရောက်ဖို့တွင်နှုတ်ကပတရားတော်အဖြစ်ဟောပြောတွင်တင်မှုပြုလုပ်ခြင်းပဲဖြစ်ပါတယ်နှစ်တီခန်းလေးစပိုက်နှစ်မှလေးကိုကြည့်ပါတင်ကိုယ်တိုင်ပြောတတ်သလောက်ပြောပါပြန်တဲ့အသက်တာအဖြစ်၎င်းတင်ပိုင်ဆိုင်တဲ့ငွေကြီးဥစ္စာပါဝင်မှုအဖြစ်၎င်းနှင်းစင်ပြောကြပါလို့ကျွန်တော်တက်တွန်းပါတယ်ဓမ္မမေဆွေများခင်ဗျာဒီအထစ်ပြန်ချောရမယ်ဆိုရင်စကားကြီးသုံးခွန်းထဲကပရမစကားကိုပြောရင်အပေတကားပိတ်ပြီးတော့မှကဲတင်ခြင်းတို့ရောက်မယ်အိုနာတည်ခြင်းမရှိတဲ့ဒုက္ခချမ်းသာပုံမှာဘုရားသခင်နဲ့အတူထာဝရဆန်စားခွင့်ရရှိမယ်ဘယ်လောက်မင်္ဂလာရှိတဲ့အသက်တာဖြစ်သွားပြီလေဒုတိယစကားနဲ့တတိယစကားကိုပြောရင်တော့ဖျားသခင်ရဲ့ချီးမွမ်းခြင်းကုံပြုတ်ချီးမြောက်ခြင်းခံရမယ်ကောင်းစားတော်သူဖြစ်မယ်ပေါ့ခင်ဗျာမဿဲခန်း25စာပိုက်21ကိုကြည့်ပါထို့သူဖြစ်ကြပါစေလို့ဆုတောင်းကောင်းကြီးပေးနဲ့နေကုန်ချုပ်ပါရယ်အားလုံးကိုဖျားသခင်တည်ထောင်ကောင်းကြီးပေးပါစေအာမင်